ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲခရိုင်နောင်ချိုမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှပြည်သူများအသိပညာဗဟုတုတရရှိစေရန်ရည်ရွယ်၍တောင်သူလယ်သမားနေအကြောင်းတည်ကောင်းစရာအသိပညာပေးတော်ရှိဆွေးနွေးပွဲကိုမက်စလာနေရဲ့နနက်10နာရီအချိန်ကလူထုအခြေပြုဗဟုဌာန Community Center ခန်းမ၌ပြုလုပ်ဆောင်ရွက်ခဲ့ကြောင်းသိရပါတယ်ရှင်ရှိဥစွာပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရရှိဒေါ်သန်းသန်းထွေးကတော်ရှိုးဆွေးနွေးပွဲပြုလုပ်ရခြင်းရည်ရွယ်ချက်အားရှင်းလင်းပြောကြားခဲ့ပြီးနောက်နေချက်လက်အောက်တွင်တောင်လေသမားတို့ဘဝဆင်းရဲကြက်တီးခဲ့ရပုံများကိုခုလိုဆွေးနွေးခဲ့ပါတယ်ရှင်။ကျွန်မကတော့ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရရှိဒေါ်သန်းသန်းထွေးဖြစ်ပါတယ်ရှင်။ကျွန်မတို့ရဲ့မြန်မာနိုင်ငံဟာလေယာစိုက်ပျိုးရေးနိုင်ငံအဖြစ်ပကံခေတ်မတိုင်မီကနေကရင်နှစ်ပေါင်းချီရည်တည်လာခဲ့တဲ့နိုင်ငံတစ်နိုင်ငံဖြစ်တဲ့အလျောက်မြန်မာနိုင်ငံသားအများစုဟာတောင်လူလယ်သမားတွေဒါမှမဟုတ်လေယာကန်နအမိပြုပြီးအသက်မွေးကြောင်လွတ်ကိုင်နေကြတဲ့သူတွေဖြစ်ကြပါတယ်။မြန်မာနိုင်ငံလူဦးရေရဲ့80ရာခိုင်နှုန်းဟာလေယာလုပ်ငန်းနဲ့အသက်မွေးကြတဲ့သူတွေဖြစ်ကြပြီးခေတ်ဆက်ဆက်အရေးပါတဲ့လူဒန်းစားတရက်လည်းဖြစ်ပါတယ်။ပရိသတ်ရိခေတ်ဆက်ဆက်တောင်လူလယ်သမားတွေရဲ့အသက်မွေးမှုဟာကြီးမားတဲ့အပြောင်းလဲမရှိဘဲတည်ငြိမ်အေးချမ်းခဲ့ပေမဲ့လည်းအောက်မြန်မာနိုင်ငံကိုနေချဲတို့စစ်နေချင်းပြုတ်သိမ်းပိုက်လိုက်တဲ့အခါမှာတော့တောင်လူလယ်သမားတွေရဲ့ဘဝဟာပြောင်းလဲမှုများစွာဖြစ်ပေါ်လာခဲ့ပါတယ်။1852ခုနှစ်အင်္ဂလိပ်မြန်မာဒုတိယစစ်ပွဲအပြီးအင်္ဂလိပ်လက်အောက်ကျောက်ခဲ့တဲ့အောက်မြန်မာနိုင်ငံဟာစံစဘာကိုပြည်ပတင်ပို့ဖို့အတွက်စံစဘာစိုက်ပျိုးရေးလုပ်ငန်းကိုတိုးချဲ့ဆောင်ရွက်ခဲ့တဲ့အတွက်အထက်မြန်မာနိုင်ငံကတောင်လူလယ်သမားတွေဟာအောက်မြန်မာနိုင်ငံကိုပြောင်းရွှေ့လုပ်ကိုင်ခဲ့ကြပါတယ်။1886ခုနှစ်အထက်မြန်မာနိုင်ငံကိုသိမ်းပိုက်ပြီးတဲ့အချိန်မှာတော့အင်္ဂလိပ်တွေကအောက်မြန်မာနိုင်ငံကိုပြဋ္ဌာန်းခဲ့တဲ့ဥပဒေအတိုင်းမြေခွန်တော်လက်ဆွဲမြေနှင့်အခွန်တော်ဥပဒေကိုဆက်လက်ပြဋ္ဌာန်းခဲ့ပါတယ်။1930ပြည့်နှစ်စီးပွားပြက်ကက်ဖြစ်ပွားတဲ့အချိန်မှာတော့တောင်လေသမားအများစုဟာလေယာမဲ့ဘဝကိုရောက်ရှိသွားတဲ့အတွေ့1930ပြည့်နှစ်ဒီဇင်ဘာလ22ရက်နေ့မြမသမိုင်းမှာထင်ရှားတဲ့ဂလုံးဆရာဆန်ဦးဆောင်တဲ့တောင်လေသမားရေတော်ဘုံကြီးပေါ်ပေါက်ခဲ့ရပါတယ်လို့ဆွေးနွေးတင်ဆက်လိုက်ရပါတယ်ရှင်။ဆက်လက်ပြီးတောင်လေသမားနေ့ရဲ့သက်ဆိုင်တဲ့ကျန်းရှိနေတဲ့ကျောင်းရများကိုဒုတိယဦးစီးမှုမှဆက်လက်ဆွေးနွေးဖို့ဖိတ်ခေါ်ပါတယ်ရှင်။ကျွန်မကတော့ပြန်ကြားရေးနဲ့ပြည်ဆက်ဆက်ရေးဦးစီးဌာနကဒုတိယဦးစီးမှုတော်ဤဆိုဖြစ်ပါတယ်ရှင်။ကျွန်မအနေနဲ့ဆက်လက်ဆွေးနွေးလိုတော့တောင်လူရဲမားရေတော်ဘုံကြီးကိုသုံးနှစ်နီးပါးပြင်းပြင်းထန်ထန်နှိမ်နှင်းခဲ့ရပါတယ်။ရေတော်ဘုံကိုဦးဆောင်တဲ့ဆရာဆန်းနဲ့ခေါင်းဆောင်တွေကိုလည်းဖန်ဆီးကုမြတ်ခဲ့တဲ့အတွက်တောင်လူရဲမားရေတော်ဘုံကြီးဟာရက်နာခဲ့ရပေမဲ့လည်းအဲ့ဒီရေတော်ပုံကြီးကြောင့်မြန်မာနိုင်ငံသားတွေရဲ့စိတ်တွေမှာမြို့ချစ်စိတ်သက်တွေဟာလိုချလာခဲ့ပါတယ်။နေချက်လက်အောက်မှာတောင်သူလယ်သမားတွေရဲ့ဘဝဟာအောက်ကျနောက်ကျနဲ့နေထိုင်ခဲ့ရပါတယ်။တော်လန်ရေးကောင်စီက1962ခုနှစ်မတ်လ2ရက်နေ့နိုင်ငံတော်အာဏာကိုရယူခဲ့ပြီးတော်လန်ရေးကောင်စီရဲ့ဝါဒသဘောတရားကိုထုတ်ပြန်ကြေညာခဲ့ပါတယ်။အဲ့ဒီသဘောထားကြေညာချက်ကတော့တောင်လူသမားအလုပ်သမားများဟာခေါင်းပုံဖြတ်ခံဘဝနဲ့လွတ်မြောက်စေဖို့ရည်ရွယ်ရဲဆိုတာပါရှိပါတယ်။အဲဒီရည်ရွယ်ချက်နဲ့လေယာဉ်လုပ်ငန်းတွေအတွက်ဥပဒေ၊နှီးဥပဒေတွေချမှတ်ပေးပြီးမြေရှင်စနစ်ကိုဖြတ်သိမ်းပေးခဲ့ပါတယ်။ဒါအပြင်တောင်လူသမားတို့အတွင်းစီလောင်းညီညွတ်မှုရှိဖို့အတွက်တောင်လူသမားနီးနောပလဲပွဲတွေတောင်လူသမားအခမ်းအနားတွေကိုကျင်းပပေးခဲ့ရတာနဲ့တောင်လူသမားနေပေါ်ပေါက်လာရခြင်းဖြစ်ပါတယ်ဆိုတာကိုဆွေးနွေးရင်းနဲ့တောင်ကြီးလယ်သမားများစိုက်ပျိုးသည့်နယ်တွေအောင်မြင်ဖြစ်ထွန်းပြီးဥစ္စာတနာကုန်လုံးကျယ်ဝကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်ရှင်။ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနောင်ချိုမြို့နယ်ရုံးအနေဖြင့်ပြည်သူများအသိပညာဗုဒ္ဓတရရှိစေရန်ရည်ရွယ်၍စာပေပညာရှင်များဌာနဆိုင်ရာများလူမှုရေးသင်းဖွဲ့များဖိတ်ခေါ်၍သက်ဆိုင်ရာကဏ္ဍများအလိုက်တော်ရှိုးဆွေးနွေးပွဲများရိုက်ကူး၍အွန်လိုင်းမှတဆင့်ထုတ်လွှင့်ပေးလျက်ရှိကြောင်းသိရပါတယ်ရှင်။ဒီသတင်းကိုနောင်ချိုမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးဖို့တင်ပြထားတာဖြစ်ပါတယ်ရှင်။